ဒီမှာကျွန်တော်အေးစေးတုံးတဲ့အခါမှာအဖြစ်နေဒီရမယ်ပရိုရတီရပရန့်အဆူရပရန့်ပေးမစ်ဆက်ရပရန့်ဒီအကြောင်းလေးကိုလေ့လာကြည့်အောင်အခုကျွန်တော်ဒီမှာဒီဘက်ကအိုက်တမ်တွေဖြစ်ပြီးတော့ဒီဘက်ကအိုက်တမ်နေတွေဖြစ်ပြီးတော့ဒီဘက်ကရှောင်းရတဲ့ quantity now price ဆိုပါဒါဆိုရင်အခုဒီကွက်ကကျွန်တော်B2နဲ့C2နဲ့မျှအောင်ပါပြပါတယ်ဒီအောက်ကွက်တက်ဆိုရင်ကျွန်တော်က B3နဲ့C3နဲ့မျှအောင်ပါပြပါတယ်ဒီအောက်ကွက်တက်ဆိုရင်B4နဲ့C4နဲ့မျှအောင်ပါပြပါတယ်အဲကျွန်တော်အနာခေါက်ပါဒါဆိုရင်ဒီမှာB2နဲ့C2နဲ့မျှပါတယ်ပုံမှန်ဒီကျွန်တော်အောက်ကို ဖေးဆွဲပြီးတော့ကော်ပီကုတ်ကြည့်အောင်ပါအဲ့တော့ကုစရင်B2နဲ့C2နဲ့မျှပါတယ်ကျွန်တော်ဒီတောင်းနဲ့အောက်ကိုဆက်ချလိုက်ဆက်ချလိုက်ဒီကနေမှဆိုရင်ဆန္ဒB2ကနေကုပီ3ဖြစ်သွားပါရင်ကုစစ2ကနေC3ဖြစ်သွားပါရင်ဒီအောက်ဆိုရင်B4ကနေC4ဖြစ်ပါရင်အဲ့တော့ကျွန်တော်က အခုဆက်ချလိုက်တဲ့အခါမှာရိုးနံပါတ်တွေကနှစ်ကနေလုံးလေးငါအဲ့လိုမျိုးပြောင်းလိုက်သွားတာကိုရိုးလေးတစ်ဖြစ်တဲ့ခေါ်တယ်။အခုဆိုရင်အခုဆက်ချလိုက်ဖြစ်တဲ့အတွက်ရိုးနံပါတ်တွေတူတယ်အဲ့လိုရိုးနံပါတ်တွေတူတာကိုရိုးလေးတစ်ရိုးလို့ခေါ်တယ်။ဘယ်လိုအောင်ရိုးလေးတစ်ရိုးလို့ခေါ်လဲဆိုတော့ကျွန်တော်ရိုးနံပါတ် ဒီထွက်ချင်ပါတယ်အခု7ချင်ချပြီးတွေ့ကြရအောင်A7အပေါင်း A8ပါအဲ့ဒါကောင်းပါဒါဒီဘက်မှာလဲB7နဲ့B8နဲ့ပေါင်းမယ်ဒီဘက်မှာလဲC7နဲ့C8နဲ့ပေါင်းမယ်ဒါဆိုဒီမှာတွေ့ထားရပုံစံနဲ့တွေ့ချင်တဲ့ပုံစံတွေပါတယ်ဒါဆိုရင်ကျွန်တော်ဒီမှာရှိတဲ့ပုံလေးကိုကော်ပီကူးကြည့်အောင်တောင်းအောင်ဒီမှာညာဘက်ကိုဆဲပါဒါဆိုရင်ဒီကွက်မှာဆိုရင် A7A1เนี่ยปังเลยดีกว่ายกเลยคําว่า B7เนี่ย B8เนี่ยปังสนะ A อ่ะนี่ပြီးတော့အခုဆိုရင်ကော်လံဘီကိုဘယ်လိုလေးရောက်ပြောင်းပြီးတော့ပါလဲအခုဆိုရင်ကော်လံစီဖြစ်သွားမှာဒီသက်ဆိုရင်ကော်လံဒီဖြစ်သွားမှာအဲ့တော့ကျွန်တော်ကဒီဘက်မှာ အဲ့တော့ဒါအညာဘက်ကိုဆက်လိုက်တဲ့အခါကော်လံနံပါတ်တရအရင်နေပြီးဘီယန်စီဒီဆိုပြီးပြောင်းသွားတယ်ဟာကိုရယ်လစ်တီကော်လံလေးလို့ခေါ်တယ်ဘယ်လိုအခြေအနေမျိုးကိုလစ်တီကော်လံလို့ခေါ်လဲဆိုတော့အခုလိုမျိုးကော်လံနာမည်ဖြစ်တဲ့ DA ရှိမှာဒေါ်လာစင်းမျိုးပါအောင်ဆိုရင်ရယ်လစ်တီကော်လံလို့ခေါ်ပါတယ်အဲ့လိုရယ်လစ်တီကော်လံနေကအညာဘက်ကိုဆက်လိုက်မယ်ဆိုလို့ရှိရင်ကော်လံနာမည်တွေကဒီယန်နေ ပြန်ချင်းချဆလမ်မတ်ပေါ့ဒါဆိုအေးဝန်ခုလိုမျိုးပုံမှန်တိုင်းပေါ်ရဟာရယ်ရယ်လစ်တီရက်ဖရန့်လေးလို့ခေါ်ပါတယ်ကျွန်တော်ဘာမှထပ်ပြီးတော့အဆိုင်လိုထားရမှာမရှိပါဘူးဂူအက်ဆလူရက်ဖရန့်ကိုလေ့လာကြည့်အောင်ဒီအေးဆေးမှာကျတော့ကျွန်တော်ဒီဇန်နဝါရီကနေပြီးဂျွန်ထိဝင်ငွေဖြစ်ပါတယ်ဒီမှာကျတော့အဝင်ငွေတွေကျွန်တော်အားလုံးပေါင်းထားဖြစ်ပါတယ်ဒီဘက်မှာကျတော့ကျွန်တော်ကပါစန့်
ဒီပြောရတဲ့ကျွန်တော်လိုက်ရဝင်မယ်ဒီစုပေါင်းနဲ့စာဒီပြီးပွိုင်းလာတဲ့ဆိုရင်ပြီးပွိုင်းလောက်ဝင်မယ်ဒီစုပေါင်းနဲ့စာမှာဖြစ်ပါတယ်ဒါကျွန်တော်တစ်ခုတွက်ပြီးတောင်းနေဆွဲချလို့ရအောင်စဉ်းစားမှာဖြစ်ပါတယ်ဒီကိုတည်းဆိုတော့ဒါဒီတန်နေစာဒီကိုတည်းဆိုရင်ဒါဒီတန်နေစာအဲ့တော့လောကတောင်းနေအောက်ကိုဆွဲချလိုက်တဲ့အခါမှာဒီဘက်က B12啊，这边要有的卡，B8、B7啊，这边要有的卡，B12、B13啊，这边要有的卡。你们介绍啊，这边要B4、B11啊，啊，B11、B12啊，没吧？可是了，现在我，我，当你设置了一个D11啊，啊，B12、B13、B14，这边要有啊，啊，没必要啊，现在我，column啊。
row ကို pump ထည့်ထားလိုက်ပါမယ် column ကိုထည့်ထားခြင်းလည်းဆိုကျွန်တော် column ရှိမှာဒေါ်လာစံထည့်ထားပါမယ် row ကိုထည့်ထားခြင်းလည်းဆိုရင် row number ရှိမှာဒေါ်လာစံထည့်ထားမှာဖြစ်ပါတယ်ဒါဆိုရင်အခုကျွန်တော်က B11 ကို column ကို row ကိုထည့်ထားလိုက်ပြီဖြစ်ပါတယ်အဲ့တော့ကျွန်တော်ကအောက်ကိုဆက်ချလိုက်ရင်ဒီ11ဟာတွဲတာလေးဆိုပြီးပြောင်းလာမှာမဟုတ်လို့ညာဘက်ကိုဆက်လိုက်မယ်ဆိုရင်လည်း column B ကနေ CDE ဆိုပြီးပြောင်းမှာမဟုတ်ပါဘူးဟောကောကျွန်တော်တွေ့ချင်အောင်ပါကျောင်းနံပြောင်းမယ်ဆိုရင်ကျောင်းနံနေရာလေးနဲ့ပါပြန်တောင်းနေအောက်ကိုဆက်ချချင်ပါအခုဆိုရင်ဒီကွက်အတွက်ဆိုရင်ကျွန်တော်က B4 ဒီပြီးတော့ B11 နဲ့စပါမယ်ဒီကွက်ဆိုလို့ရှိရင် B5 ကိုဒီ B11 ဖြစ်ပါတယ်အဲ့တော့ဒီစီကျွန်တော်ကကျွန်တော် B11 ဟာအောက်ကိုဘယ်လောက်ပဲဆက်ချဆက်ချ B11 မှာလည်းရှိနေမှာဖြစ်ပါတယ်ခုလိုမျိုးကျွန်တော် column number ရဲ့ရှေ့မှာရော row number ရဲ့ရှေ့မှာရော total sign ကြီးထည့်ပြီးတော့column ရော row ကိုကျွန်တော် fix လုပ်တယ် constant ထားတာကို absolute reference လို့ခေါ်ပါလေ။ Okay ပါအခုကျွန်တော်ကုဒီ c တက်ကလေးကိုတွေ့ကြရမှာ။ကျွန်တော်ကဒီကကျွန်တော်ရဲ့အရေးတွေဖြစ်ပြီးတဲ့ဈေးနှုန်းဖြစ်ပါလေ။ပထမဆုံးငွေအမောင်ရအောင် quantity price မြောက်မြတ်ပြီးလို့ရှိရင်အဲ့ဒီအမောင်ရဲ့အခွန်ခါပြရတဲ့ပမာဏကိုတက်မှာဖြစ်ပါလေ။အခွန်ခါပြရတဲ့ပမာဏကိုရောက်တော့ particular quantity price မြောက်မရလာရလဲကိုဒီ7.5% နဲ့မြောက်ပြန်မှာဖြစ်ပါတယ်။အဲဒီမှာကြည့်ချပါ။ question ဆောင်။ quantity အမြောက် price queen pay pay မှာဒီရလာရအောင် 7.5% နဲ့မြောက်မှာဖြစ်တဲ့အတွက်အမြောက် 7.5%။အခုကျွန်တော်တောင်းအောင်အောက်ကိုဆက်ချလိုက်မယ်ဆိုရင် channel G2 K2 အောက်ရောက်ရင် G3 K3 အောက်ရောက်ရင် G4 K4 ဆိုပြီးပြောင်းလာမှာဖြစ်ပါတယ်။ဒါပေမဲ့ဒီ G6 ကတော့တောင်းအောင်အောက်ဆက်ချတဲ့က G7 G8 ဆိုပြီးပြောင်းမယ်နဲ့ဒီစမှာပဲရှိရမှာဖြစ်ပါလိမ့်။ဒါကြောင့်ကျွန်တော်တို့ဒီ row column ကိုထည့်ထားမှာဖြစ်ပါလိမ့်။အဲ့တော့ထည့်ထားမယ်ဆိုလို့ရှိရင် column ကိုထည့်ထားမှာဆိုရင် column ရှေ့မှာဒေါ်လာစံထည့်ထဲပါ။ row ကိုထည့်ထားမှာဆိုရင် row ရှေ့မှာဒေါ်လာစံထည့်ထဲပါ။ဒါအခုကျွန်တော်တို့ဒီလက်နဲ့ command ကိုရိုက်ထည့်ခြင်းဖြစ်ပါလိမ့်။ဒီကိစ္စများဒေါ်လာစံထည့်ကို command ရိုက်မထည့်ခြင်းဆိုရင်ကျွန်တော်တို့ကိုဒီတက်မှတ်ခြင်းနဲ့ဒေါ်လာဆိုင်ထည့်ခြင်းနဲ့ server prompt ဆက်မှတ်ပါ keyboard ကနေ F4 နဲ့ထည့်လို့ရပါတယ်။ဒါဆိုရင်ကျွန်တော်တို့ column ကို row ကိုဒီတက်မှတ်ပြီးဖြစ်ပါတယ်။ mention name ဆိုရင် column validity ဖြစ်ပြီး row က visit ဖြစ်ပါတယ်။နောက်တစ်ချက် name ဆိုရင် column visit ဖြစ်ပြီးတော့ row က validity ဖြစ်ပါတယ်။နောက်တစ်ချက် name ဆိုရင်တော့ column ပြန်ဖြစ်ပြီးလာဖြစ်တော့မှာဖြစ်ပါတယ်။အဲတော့ကျွန်တော်တို့ F4 နဲ့အဲတော့အားလုံးဒီ G6 ကိုအတိတ်တက်မှတ်ရဖြစ်ပါတယ်ဒါဆိုဆက်မှတ်ပါတောင်းနေဆက်ကြပါဒါဆိုဒီကွက်မှာလည်း G6 နဲ့ပဲမြောက်တယ်ဒီဆက်မှတ်လည်း G6 ဒီကွက်မှာလည်း G6 အဲ့တော့ကျွန်တော်ကတောင်းအောင်တောင်းနေအောက်ဘလောက်ပဲဆက်ချက်ဆက်ချာဒီ G6 ကG6 ကပဲဖြစ်နေမှာဖြစ်ပါတယ်ဒီမှာဒီက message reference လေးကိုတောင်းကြည့်အောင်ခုလိုမျိုးဒါဆို A1 ဖြစ်ပါတယ် A1 A ဆိုတာ column နာမည်ဖြစ်ပြီးတော့ row ကတော့ row 1ကတော့ row number ဖြစ်ပါတယ်အဲ့တော့ဒီလိုမျိုး column နာမည် A ရဲ့ရှိမှာဒေါ်လာစိုင်းပိုင်ဒီ physics column ဖြစ်ပါတယ် column ကို constant လောက်ထားရဲ့ဒီလိုဖြစ်တယ်ခုလို row number ရဲ့ရှိမှာဒေါ်လာစိုင်းမျိုးပါလို့ဆိုရင် row က relative ဖြစ်တယ် relative ဖြစ်တဲ့ဆိုတာအရှင်ဖြစ်တယ်ပေါ့ကျွန်တော်တောင်းအောင်အောက်ကိုဆက်ချလိုက်ရင် 1 2 3ဖို့ဆိုပြီးတော့ number တွေပြောင်းလာမှာဖြစ်ပါမယ်။ဒီကောင်ကတော့ column ရဲ့ရှေ့မှာဒေါ်လာစိုင်းရှိနေဖြစ်တဲ့အတွက်ညာဘက်ကိုဆွဲမယ်ဆိုရင်အဲ PC ဆိုပြီးပြောင်းလာမှာပေါ့။ဟောပါဦး။ column A မှာပဲဖြစ်နေမှာဖြစ်ပါမယ်။နောက်ဆိုဒီရောက် column နာမည် A ရဲ့ရှေ့မှာဒေါ်လာစိုင်းမပါဘူး။ row number 1ရဲ့ရှေ့မှာဒေါ်လာစိုင်းပါပါတယ်။ဒါဆိုရင် column က validity column ဖြစ်ပါတယ်။အရှင်ဖြစ်ပါတယ်။အသေးတက်မှတ်တာမဟုတ်ပါဘူး။ဒီ row number 1ရဲ့ရှေ့မှာဒေါ်လာစိုင်းပါတဲ့အတွက် row number က A ဖြစ်ပါလေ physics ဖြစ်ပါလေ physics rule လို့ခေါ်ပါလေ row number ရှေ့မှာဒေါ်လာစိုင်းထည့်ပြီးတော့ကျွန်တော်က physics rule လောက်ထားဖြစ်တဲ့အတွက်တောင်းနေအောက်ကိုဆက်ချမယ်ဆိုလို့ရှိရင် 1 2 3 4ဆိုပြီးပြောင်းလာမှာမဟုတ်ပါဘူးဒီ1မှာပဲရှိနေမှာဖြစ်ပါလေအဲဒါလေးကိုကျွန်တော်ဒီဘက်တွက်တဲ့ချိန်မှာထည့်ပြီးတောင်းကြည့်ရမှာအခုကျွန်တော်ဒီမှာတွက်ချင်ဒီဘက်မှာတွက်ချင်တာဒီဘက်က A2 sin နဲ့ B2 2နဲ့မြောက်ကျင်တာဖြစ်ပါလေ။မြောက်ပြရတရားဆိုစင်နဲ့2နဲ့မြောက်ဒီမှာဖြစ်တယ်။ဒီမှာဆိုရင်စင်နဲ့3.5နဲ့မြောက်ဒီမှာဆိုရင်စင်နဲ့3နဲ့မြောက်ပြီးဖြည့်တွဲကျင်တာဖြစ်ပါလေ
အဲ့ဒါကိုကျွန်တော်တို့ခုပြီးတောင်းနေညာဘက်ကိုဆွဲအောက်ကိုဆွဲချပြီးတက်လို့ရအောင်စဉ်းစားကြည့်အောင်။ညာနေချအောင်။ဒီမှာတော့ဒီ A2 ကိုဆက်မှာပါ။အဲ့တော့ကျွန်တော်ဒီ A2 ကိုဒီတောင်းနေညာဘက်ကိုဆွဲအောက်ကိုဆွဲချဖို့အတွက်စဉ်းစားကြည့်အောင်။ဒီ A2ကကျွန်တော်တောင်းနေပြီးတော့ညာဘက်ကိုဆွဲလိုက်မယ်ဆိုလို့ရှိရင်ဒီ A2က B2 C2 D2 လို့ပြောင်းသွားမှာမဟုတ်ပါဘူး။ဒီ A2မှာပဲရှင်းရမှ
column A, column B, column C, column D, you mapiang the gemma, Tajama Pion the genera fitted regional. Column A, Shimatolasani telegram. People got a full navy tail in a yamari. General didn't yet telegram. Tazan yellow column D, never goes to the lucene, column B, column C, column D, so we may know. Tazan yellow D, A do. Down in Yabago Sabo dress, Navia Chipane, who Abu Sajabo dress in Achipame. Abu Sacharegati, A dua, A three, A four, A five subio, Runa Badia, Camion Rama Pipare, he secretary, A three, D secretary, A four, Taja, Runa Bagatagoni, Tony Abu Sacharega, three, four, five subi piano, Pitre, Runa Bashimatora Santezia, Loba. Taza Genori, A two dress in Abidori, Salagama, Yabuliceva. B2 paper, B1 paper, D1 dredge no nyava go, swear wood is in the jama. The nyava go switch a lime as a D equal to swing C1, D equal to swing D1, D equal to swing E1 subio, D shia column PR, nyava go selectane C, D, E, lupiam pama paper. Dajon general D column and number fit a BH matola scientist there, on the wall. Dajon nyava go swear wood is in the vidawai. Diago swear wood is in the jama. Ago selectane swing DP1 ha. B2, B3, B4, so we can move about DP1, Nineve, Yamchen, D equal to say, D sin and Nine, D equal to say, D8 and Nine, Tajamalo, Tani, I was suggesting D1, 2, 3, 4, Nepiama, wow, D1, Mavishina, Machiba, Tajam, turn down, I was suggesting a 1, 1 Machina, when Rona Pepita 1 has him at a lesson in Tama, Tazan, don't go on the Sina Vyachibani, and the cover, down in Hakosava. B, I will say something. That's it. D equals B1, D equals A, A2 net, C2, D equals A, A4 net, C5. That's it. Now, do I make you to cook the beat on this way? I will say, I can only be dropped by. Take care of you. Did you know? Sense and colon sense and rule you, the damn as well, but the damn as well, the use of the motima. A connoisseur, the DC, a few yard, a connoisseur to a yard of people. A genuine legitimacy, and a demesary, challenging the money.